ောင်းသားချောင်းသူအားလုံးမင်္ဂလာပါဝါစုလမ်းမှာကြိုဆိုပါရစေတီချဲကတော့ပထမတန်း grade 1သင်ကြားပါတာကိုသင်ကြားပေးမယ့်ဆရာမဒေါ်နုနုအေးဖြစ်ပါတယ်အခုသင်ကြားပေးမယ့်သင်ခန်းစာလေးကတော့အခန်း1 30အထိဂိမ်းများရေတွက်ကြမယ်ရွတ်ဆိုကြမယ်ဂိမ်းရေးကြမယ်နော်ကလေးတွေ1ကနေ30အထိရေတွက်နိုင်အောင်ပါးစပ်ကနေရွတ်ဆိုနိုင်အောင်ကင်းရင်နိုင်အောင်လို့သင်ပြမယ်အခန်းလေးပဲဖြစ်ပါတယ်အခုသင်ခန်းစာထဲမှာပါတယ်ဒါလေးကိုအစဦးပထမအဆုံးရေတွက်ကြမှာပေါ့နော်ရေတွက်ကြမယ့်အခါမှာအိမ်မှာနေရန်လေးမှာပြထားပါတယ်လွယ်ကလေးဆိုရင်တစ်ခုပဲရှိရတဲ့အတွက်လွယ်ကလေးကတစ်လုံးအုတ်ထုတ်ကလေးကနှစ်ခုပဲရှိရတဲ့အတွက်အုတ်ထုတ်ကလေးနှစ်ခုနော်ရုပ်ကလေးကတစ်ခုပဲရှိရတဲ့အတွက်ရုပ်ကလေးတစ်ခုကားလေးက၄စီးရှိရတဲ့အတွက်၄စီးနောက်ပန်းအိုးလေးကတအိုးတည်းရှိရတဲ့အတွက်ပန်းအိုးလေးတအိုးလိုပဲကိုစားပြုပြီးတော့ရေတွက်ကြမှာပါအဲ့မှာအခုအောက်မှာပြထားတာတော့ဘောလုံးလေးတစ်လုံးပဲရှိပါတယ်အဲ့ဘောလုံးလေးရဲ့အောက်ကအဝါကတ်ကလေးကတော့ကိုစားပြုကတ်ကလေးပါဘာကိုကိုစားပြုတာလဲဆိုတော့အလုံးလေးတစ်လုံးကိုကိုစားပြုတဲ့ကတ်ကလေးပါအဝါကတ်ပြားလေးပါအဲ့ဒီကတ်ကလေးကိုကြည့်ချင်းအပြင်ကလေးတော့တစ်လို့ပြောနိုင်ပါတယ်နောက်တစ်ခုကအုတ်ထုတ်ကလေးနှစ်ခုပါအုတ်ထုတ်ကလေးနှစ်ခုရဲ့အောက်မှာအုတ်ထုတ်ကလေးရဲ့နှစ်ခုရဲ့ကိုစားပြုကတ်ကလေးအဝါနှစ်ကတ်ကလေးကိုချထားပါတယ်အဲ့မှာအလုံးလေးနှလုံးလေးရေးကြပါတယ်အဲ့ဒါကိုကြည့်ချင်းအပြင်နှစ်လို့ရွတ်ဆိုနိုင်ပါတယ်နောက်တစ်ခါ lady bag လေးတွေ3ခေါင်တွင်းနိုင်ပါတယ်အဲ့ဒီ lady bag လေးတွေရဲ့အောက်မှာအကိုစားပြုကပ်ပြားလေး3ခုကို lady bag လေးကိုစားအစားထိုးပြီးတော့ပြတ်တတ်ထားပါတယ်အောက်မှာတော့အလုံးလေး3လုံးရှိပါတယ်အဲ့ဒါလေးကိုရည်တွေ့ပြီးရင်3လို့ရွတ်ဆိုနိုင်ပါတယ်အဲ့တော့စာသင်ခန်းထဲမှာရှိတဲ့ပစ္စည်းတွေရေတွက်တွေကိုလည်းရှာကြည့်လို့ရပါတယ်။ဥမာအပြင်စာသင်ခန်းထဲမှာစာအုပ်တွေဘယ်လိုရှိလဲ၊စာအုပ်ဘယ်နှအုပ်ရှိသလဲ၊ခဲတံတွေဘယ်နှချောင်းရှိသလဲ၊ခဲပြတ်တွေဘယ်နှခုရှိသလဲ၊ကိုယ့်ရဲ့ဘေးကတကယ်ကြီးရဲ့ကိုမဦးထဲမှာခဲတံဘယ်နှခုရှိလဲ၊ဘယ်နှခုပါလာလဲ၊စာအုပ်ဘယ်နှအုပ်ပါလာလဲ။အဲ့လိုလေးရေတွက်ကိုလည်းရှာကြည့်လို့ရပါတယ်။ကလေးတွေအတွက်တင်းနှစ်သုံးလေး၅အထိကိုကြည်ကြည်ညံ့ညံ့ရေတွက်နိုင်အောင်လို့ပတ်ဝန်းကျင်မှာအရာလေးတွေအားလုံးလည်းရေတွက်ပေးပါရစေ။အဲ့ဒီမှာဆိုရင်ပြတ်ထားပါတယ်ခဲတံလေး၄ချောင်းเนาะခဲတံလေး၄ချောင်းရဲ့အောက်မှာခဲတံလေး၄ချောင်းရဲ့ကိုစားပြုကတ်ကလေးအဝါရောင်ကတ်ကလေး၄ခုချထားပါရစေ။အဲ့ဒီအောက်ကမှာအလုံးလေး၄လုံးမှာအဲ့ဒါကို၄လို့ဖတ်ပါရစေ။เนาะနောက်တစ်ခါပန်းပွင့်ကလေး၅ခိုင်ချထားပါတယ်အဲ့ပန်းကလေးတွေကိုရည်ကြည့်ပြီးတော့သူ့ရဲ့ကိုစားပြုကတ်ကလေး၅ကတ်ကိုချထားပါတယ်အဲ့ကိုစားပြုကတ်ကလေးကိုကြည့်မယ်အောက်ကအလုံးကလေးတွေရေးပြီးတော့၅เนาะသူ့၅လို့ရည်တွက်ပါမယ်မကင်းရေးကြမယ်ကဲကြည့်အောင်ကဲရည်တွက်မယ်ဘောလုံးလေးတစ်လုံး1တစ်ကလေးရေးလိုက်မယ်အုတ်ထုတ်ကလေး2လုံး2နှစ်ကလေးရေးလိုက်မယ်လေဒီဘတ်ကလေး3ခေါင်3လို့ရေးလိုက်မယ်ခဲတံလေး4ချောင်း4လို့ရေးလိုက်မယ်ပန်းငယ်ကလေး5ခက်5လို့ရေးလိုက်ပါမယ်နောက်တစ်ခန်းကိုဆက်သွားကြမယ်3ဘလောက်ရှိလဲเนาะအဲ့ပေးထားတဲ့ကိန်းလေးတွေအတိုင်းအကောင်လေးတွေအယုတ်ကလေးတွေကိုဝိုင်းပေးရပါမယ်ပထမဆုံးအကွက်မှာကျန်နှစ်လို့ပေးထားပါတယ်အဲ့တော့အဲ့ဒီအကွက်ထဲမှာငါးလေးဘယ်နှကောင်ရှိလဲရည်ကြည့်ပါဦး1 2 3 4အဲ့လေးကောင်တွေကမှတချဲတော့နှစ်ကောင်လေးကိုဝိုင်းလိုက်ပါတယ်နောက်တစ်ခုသွားမယ်ကော်ဖီကပ်ကလေး၅ကွက်ပေးထားပါတယ်ရေးထားတဲ့နံပါတ်လေးက4ပါအဲ့ဒီတော့အဲ့ဒီ4ကွက်ကလေးကိုကြည့်ပြီးတော့ရေးရပါမယ်အဲ့တော့ခွက်ကလေးဘယ်နှခွက်ရှိလဲရေးကြည့်ရအောင်1 2 3 4 5အဲ့ဒီ5ခွက်ထဲမှာဒီချဲတို့ဟာ4ခွက်ကလေးကိုဝင်လိုက်ပါမယ်နောက်တစ်ခါပန်းသီးလေး3လုံးပေးထားပါတယ်ရေးကြည့်ရအောင်1 2 3အဲ့ဒီပန်းသီးလေး3လုံးထဲကနေတစ်လုံးကိုဝင်ရပါမယ်တစ်လုံးလေးကိုဝင်လိုက်ပါပြီနောက်ငှက်ကလေးငါးကောင်ပေးထားပါတယ်အောက်ကရေးထားတဲ့ကိန်းကလည်းငါးဖြစ်တဲ့အတွက်ငါးကောင်လုံးကိုဝိုင်းရပါမယ်နောက်ဘူပေါင်းလေးတွေငါးလုံးရှိပါတယ်ရည်ကြည့်မယ်1 2
3 4 5 ไอ้เนี่ยบวงเล่3ลงโหวายอ่ะบาเมวายไล่รู้สรุปสิโกยีตัดตาแม่นดล่ะสรุปเอาติชาเปลี่ยนสิจีบาแกบอลลูนเล่โหยีจีอ๋อ 1 2 ဆိုပြီးတော့ခြေတော့ဝိုင်းလိုက်ကြပါမယ်နောက်တစ်ခုတော့မယ်เนาะโอเคအဲ့မှာပစ္စည်းအရေးအတွက်နဲ့တူတဲ့ကိန်းကိုရေးကြပါမယ် के ससाजी ननत तीले पेठा वारे ननत तीले आ बने लों ले जीजी मे नो 1 2 एरो आउ मा 2 लो ये बा मे नाउ दका दी बा मा ख्वे ले बने काउ सी ले जीजी आ 1 2 3 4 एरो ए निया मा केन ले फी लाइ बा मे เนาะนะหัวมาสตรอเบอรี่วีดีเล่3ลงไอ้3ลงนี้ยีจิเมะ3ลงหุบล่ะไม่หุบล่ะ1 2 3ยีโลหุบป่ะเนี่ยเออเฉรุยีไล่จ่าเราเมหุบป่ะวี3ลงหุบป่ะเนี่ยนาวตะคาออกมาตะเยตีเล่5ลงมาตะเยตีเล่5ลงล่ะสรว่าหุบล่ะสรว่ายีจิอ๋อ1 2 4 5ဟုတ်ပါတယ်တရားတိလေး5လုံးမှာအဲ့တော့အဲ့နေရာလေးမှာ5လို့ဖြေလိုက်ပါမယ်ဟိုမှာကြောင်လေးတကောင်ကြောင်လေးကတကောင်နဲ့ပဲရှိတယ်အဲ့အတွက်1ပေါ့အဲ့အတွက်ခြေတို့1လို့ဖြေလိုက်ပါမယ်ဟုတ်ပါပြီနောက်နောက်တစ်ခုမှကြည့်လိုက်တော့အုတ်ထုတ်ကလေးက2လုံးပါအဲ့အုတ်ထုတ်ကလေး2လုံးကိုဟုတ်လားပြန်ကြည့်မယ် 1 ဟုတ်ပါပြီအဲ့တော့ဒီခြေတို့ဖြေလိုက်ကြရအောင်